စံချိန်စံညွန်းမမီသေးတဲ့မြမပြားရည်ကိုဤဦးကူညီနဲ့အရေးသွေးမြင့်ပြားရည်ပြုလုပ်ပြီးဥရောပဈေးကိုတင်ပို့ဖို့စီစဉ်နေပါတယ်။ရန်တိုင်းဇော်ဝင်းသတင်းပေးပို့ထားပါတယ်ရှင်။မြမပြားကထွက်ရှိတဲ့ပြားရည်ကိုပြည်ပနိုင်ငံတွေကိုတင်ပို့နေပေမဲ့လည်းအရေးသွေးတတ်မှတ်ချက်မပြည့်မီတဲ့အတွက်ဈေးနှုန်းအခက်အခဲတွေရှိနေတာပါ။စိုက်ပျိုးဝင်းမြူရည်နဲ့ဆံများဝန်ကြီးဌာနကတော့ EU ရဲ့အကူအညီနဲ့အရေးသွေးမြင့်ပြားရည်ထွက်လုပ်ဖို့စီစဉ်နေပါတယ်။ဒီ regional market ကိုပဲတင်ပို့နိုင်တယ်။အဲ့တော့ကျွန်တော်တို့ normal မှာ EU ဈေးကွက်အထိတင်ပို့နိုင်မှုတို့လက်ရှိ GIZ နဲ့ trade promotion program ဆိုပြီးတော့ကျွန်တော်တို့လက်ရှိ project တခုဆောင်ရွက်မှာပါ။အဲ့ဒါဘာလဲဆိုတော့ကျွန်တော်နိုင်ငံထုတ်တဲ့ကြားရည်ဒီအကြီးအကျယ်ပြည့်ပြီးတော့ကျွန်တော်ထုတ်လုပ်မယ်။ဒီအကြီးအကျယ်ပြည့်ပြီးရဆိုရင်ကျွန်တော် EU ဈေးကွက်အထိတင်ပို့နိုင်မှုအထိကျွန်တော်တို့ပြောင်းရွှေ့ပြီးမှဆောင်ရွက်နေပါတယ်။ EU ဈေးကွက်ကိုတော့ကျွန်တော်တို့တင်ပို့နိုင်မယ်ဆိုရင်လက်ရှိကျွန်တော်တို့ရဲ့ဝင်မူရေးသမားတွေလည်းအားကြီးစိတ်ပေးတော့မယ်။ကျွန်တော်ထပ်ပြီးမှတိုးချဲ့ဝင်မူရေးပိုင်းနေတဲ့ကျွန်တော်တို့အားကြီးEU ကမြမပြားရည်အရေးအသွေးကိုစမ်းသပ်ကာလအနေနဲ့တစ်နှစ်သတ်မှတ်ထားတယ်လို့ဆိုပါတယ်။စံချိန်စံညွှန်းမမီသေးတဲ့မြမပြားရည်ကိုပြည်ပနိုင်ငံတွေကိုတင်ပို့နေပေမဲ့လည်းဈေးကောင်းမရဘူးလို့လုပ်ငန်းရှင်တွေကဆိုပါတယ်။အဲ့တော့သူကအဲ့ EU ခွဲရနေပြီးတော့သူကလာပြီးတစ်နှစ်လုံးအဲ့ဒီလိုရှင်တာရှိတဲ့ပြားရည်ကိုသူကတစ်နှစ်လုံးသူကဟိုကလုံးလာ။ဟာလာထုတ်တဲ့အချိန်တိုင်းအချိန်တိုင်းသူကတောက်ယူမယ်။နမူနာတွေအကုန်လုံးတောက်ယူမယ်။တောက်ယူပြီးလို့ရှင်သူကအဲ့ဒါတွေကိုစစ်ဆေးမယ်။အဲ့စစ်ဆေးဟာလာဒီတနေ့တည်းမကောင်းနည်းနည်းစစ်စစ်မယ်เนาะနည်းနည်းစစ်စစ်လို့အတီရိုးရဲ့ပြားရည်ကဒီဟိုဖြစ်သွားပြီအန်တီဘယ်တစ်စီရက်စီတူမပါဘူးဆိုလို့ရှိရင်ဒါအဲ့အချက်ကလေးတစ်ချက်ဝင်သွားတာ ਨੇ ကိုအန်တီဘာ EU ကိုဒါလိုက်ပို့ပြီးမိဆက်သွား EU ကိုအန်တီဘာဒါလိုက်ပို့ဖို့အခွင့်အလမ်းရပြီဆိုလို့ရှိရင်အန်တီဘာဒီခုရောင်းချနေတဲ့ export ဈေးတဲ့အန်တီဘာငဆရမြန်မာပြားရည်ကိုလက်ရှိအချိန်မှာဒေတာတွင်းနိုင်ငံတွေအပါအဝင်နိုင်ငံပေါင်း9နိုင်ငံကိုတင်ပို့နေတာဖြစ်ပါတယ်ဆိုင်ဘဝင်းမြူရည်နဲ့ဆင်မြောင်းဝင်ကြီးဌာနကတော့ခြေလက်ဒေတာဖွံ့ဖြိုးရေးစီမံချက်တစ်ခုအဖြစ်ပြားမွေးမြူရည်လုပ်ငန်းကိုရှမ်းပြည်နယ်တောင်ပိုင်းဒေတာတွေမှာလုပ်ဆောင်နေပါတယ်။ကျွန်တော်ရန်တိုင်းဇော်ဝင်းပါ။